အခု theory ရဲ့သချင်းလေးတဘောတဘောလာကျွန်တော်ဆိုပြကြမယ်ဟိုတားဆိုးမပါပါမယ်ပူစရာမလိုပါဘူးတားဆိုးရဲ့ဆရာပါပါမယ Don't want